မင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့စိုက်ချစ်သူပြန်ဟုတ်တကယ်ရှင်းလင်းနေကြမှာတော့ကျွန်တော်ဒီကာလီလင်းနက်စ်ပေါ်မှာကျွန်တော်လက်ဘုံတွေကိုဘယ်လိုတည်ဆောက်မလဲဆိုတော့ကျွန်တော်ဒီနေ့တင်ပြဆွေးနွေးမှာဖြစ်ပါတယ်ဘာလို့လက်ဘုံတွေတည်ဆောက်လဲဆိုလို့ရှိရင်ကျွန်တော်ဒီတကယ် real world မှာတော့ကျွန်တော်ဒီ website ကိုသွားပြီး attack လုပ်လို့မရဘူးပေါ့ attack လုပ်လို့ရှိရင်ကျွန်တော်ဒီ legend နေစဉ်ပြန်မှာပေါ့နော်သွားပြီး attack လုပ်လို့ရှိရင်ဒါ cyber crime ဥပဒေနဲ့ညီညီဆုံးပါတယ်ဒါကြောင့်မို့ကျွန်တော်တို့ legend နေစဉ်ပြန်မှာကျွန်တော်တို့အဆင်ပြေပြေလွယ်ကူစွာလေ့ကျင့်နိုင်ဖို့အတွက်အခုလိုလက်ပြုံးတွေကိုတည်ဆောက်ထားခြင်းပဲဖြစ်ပါတယ်။ကျွန်တော်ဒီနေ့တည်ဆောက်ပြမယ့်လက်ပြုံးများကတော့ဒီ OWASP, SURI နဲ့ DVW ဆိုတဲ့လက်ပြုံးတွေကိုကျွန်တော်တည်ဆောက်ပြမှာဖြစ်ပါတယ်။အရင်ဆုံးဒီလက်ပြုံးများကိုဒေါင်းလုပ်ချရတဲ့အတွက်ကျွန်တော်တို့ဒီ Google ကိုသွားလိုက်ပါ။ Google ကနေပြီးတော့ကျွန်တော်တို့ဒီမှာဒါဆိုလို့ရှိရင် DVW ဆိုတဲ့ Damn Vulnerable Web Application ကိုကျွန်တော်ဒါဒေါင်းလုပ်ချလိုက်ပါ။ဒီ website ကိုရောက်ရှိသွားပြီဆိုလို့ရှိရင်အောက်မှာဒေါင်းလုဒ်ဆိုတာကိုပါပါတယ်ဒေါင်းလုဒ်ဆိုတာကိုနှိပ်လိုက်လို့ရှိရင်ဒီသူ့ရဲ့ zip file ကိုဒေါင်းလုဒ်ကြရမှာဖြစ်ပါတယ်ဒါကတော့ SURI ပါ SURI ကိုဘေးမှာသူ့ရဲ့ဒီဒေါင်းလုဒ်ချလို့ရတယ်အဲဒေါင်းလုဒ် zip file ကိုနှိပ်လိုက်လို့ရှိရင်ဒေါင်းလုဒ်ကြရမှာဖြစ်ပါတယ်ဒီကတော့ OWASP ပါ OWASP ကိုဒီမှာသူ့ရဲ့ download latest version ကို download ချလိုက်လို့ရှိရင် download ချလာမှာဖြစ်ပါတယ်စိတ်ချသူများကိုပုံမလွယ်ကူရှင်းလင်းစေရန်တော့ကျွန်တော်ဒီမှာဒေါင်းလုဒ်လွယ်ကူစွာချလိုရဖို့အတွက်ကိုလင့်များကိုလည်းဖော်ပြပေးထားပါတယ်ကျွန်တော်အနေနဲ့ဒေါင်းလုဒ်ချလာပြီးသားဖြစ်တဲ့အတွက်ကျွန်တော်ဒေါင်းလုဒ်ထပ်ပံပြီးတော့ချတော့ပါဦးဒေါင်းလုဒ်ချလိုက်တဲ့ကောင်မှအခုလိုပဲ OWASP, SURI နဲ့ DVW ဆိုပြီးတော့ဖိုင်သုံးကြပါမှာဖြစ်ပါတယ်ဒီဖိုင်သုံးကိုကျွန်တော်အနေနဲ့ zip လုပ်ပါမယ် zip ဖြစ်တဲ့အတွက်ကျွန်တော် zip လုပ်ပါကျွန်တော်အရင်ဆုံး desktop မှာရှိရတော့ desktop သွားလိုက်ပါပဲ unzip bin d sjuraland.zip ကိုကျွန်တော် zip ဖြည့်လိုက်ပါတယ်ဒီ dvwa zip ကိုကျွန်တော် unzip လုပ်လိုက်ပါတယ်ဒီကျွန်တော်က owasp ကိုကျွန်တော် zip ဖြည့်လိုက်ပါတယ်အဲ့တော့ဒီ file 3ဆိုတော့ကျွန်တော် unzip လုပ်ပြီးသားပြီဖြစ်ပါတယ်အဲ unzip လုပ်ထားတဲ့ file 3ခုကိုအခုလိုပဲမြင်တွေ့ရမှာဖြစ်ပါတယ်ဒီမှာကျွန်တော်က rename ပေးလိုက်ပါမယ် dvw rename ပေးလိုက်ရတဲ့အကြောင်းကျွန်တော် local host ကနေခေါ်တဲ့အခါမှာလွယ်ကူအဆင်ပြေပြေခေါ်နိုင်ဖို့အတွက်ဖြစ်ပါတယ် owasp ဘာလို့ရှင်ဒီမှာ sjuri ဆိုပြီးတော့ကျွန်တော်ဒီနာမည်ပေးလိုက်ပါတယ်ပေးလိုက်တဲ့ဒီ folder 3ခုကိုကျွန်တော်တို့ဒီ directory ပေါ့နော်ဒီ local host directory ကိုရွှေ့ပါမယ်ကျွန်တော်အဲ့ဒီကအဲဒီ dvwa dvwa www ဒီဆိုတဲ့ directory ကိုရွှေ့လိုက်ပါမယ်ဒီ dvw ရွှေ့ပြီးလို့ကျွန်တော်တို့က sjuri ကိုရွှေ့ရမယ်ဒီကျွန်တော်တို့ကSQL ကိုရွှေ့ပြီးရင်ကျွန်တော်တို့ဒီချန်ရှိတဲ့ဒီ OWASP ကိုရွှေ့ရမယ်။ဘုဒ္ဓလိုရင်ကျွန်တော်တို့ဒီ folder 3ခုက www ဆိုတဲ့ directory လေးကိုရောက်ရှိသွားပါပြီ။ဒီမှာပါ dvw owasp နဲ့ SQL ဆိုတဲ့ဒီ folder 3ခုကဒီ www ဆိုတဲ့ directory အောက်ထည့်ရောက်ရှိသွားပြီဖြစ်ပါတယ်။ကျွန်တော်တို့ကအခုဆိုလို့ရှိရင် local host ကနေခေါ်ဖို့အတွက်ကိုအရင်ဆုံးကျွန်တော်တို့ဒီ Apache 2 server နဲ့ကျွန်တော်တို့ SQL database ကိုကျွန်တော်တို့အရင်ဆုံးဟို start လုပ်ဖို့လိုပါတယ ဟုတ်ပါ Apache 2ကိုကျွန်တော် start လုပ်ပြီးပါပြီ။နောက်တစ်ခုအနေနဲ့ကျွန်တော် MySQL ကို start လုပ်ပါမယ်။ MySQL running ဖြစ်နေပါပြီ။အဲ့ချိန်မှာကျွန်တော်တို့ဒီမှာ local host ကနေပြီးတော့ကျွန်တော်တို့ဒီအခုနောက်က install လေး setup လုပ်ထားတယ်။ကျွန်တော်တို့ဒီ file တွေကိုကျွန်တော်တို့ဒီမှာ
ခေါ်နိုင်ပါပြီကျွန်တော်အရင်ဆုံးနေ့ခေါ်မအက်ဆူအလန်ကိုခေါ်လိုက်ပါမယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ challenge အက်ဆူအတက် invention attack ဆိုတော့ကျွန်တော်အခုဆိုလို့ရှိရင်ဒီလေ့ကျင့်မှုအတွက် SQL အလက်က ready ဖြစ်နေပါပြီကျွန်တော် OW PSP ကိုခေါ်လိုက်ပါမယ်WESP ကလည်းဒီမှာ ready ဖြစ်နေပါပြီကျွန်တော်တို့ဒီမှာလေ့ကျင့်ဖို့အတွက်ကိုမဆိုလို့ရှင် injection ဘာလဲကျွန်တော်ဒီမှာ cross site scripting exercise attack ဒါတွေကိုလေ့ကျင့်ဖို့အတွက်ကျွန်တော်တို့ဒီမှာဒီအလွယ်တူပဲဒီမှာဆင်းနေဖြစ်နေပါပြီနောက်တစ်ခုကကျွန်တော်တို့ဒီ DBW เนาะเนาะအဲ့ဒါကို installation လုပ်ဖို့လဲကျွန်တော်အရင်ဆုံးဒီဘက်ကို DBW ကိုကြတော့ကျွန်တော်ဒီ configuration of file ကိုကျွန်တော်ပြင်ဖို့လိုပါတယ် installation လုပ်ဖို့အတွက်အဲ့ဒီကကျွန်တော်တို့က cd ကျွန်တော်ဟို id DBW ဆိုတဲ့ folder ကိုဖိထားတယ် directory ကိုသွားလိုက်ပါမယ်ဟာဒီ DBW ဆိုတဲ့ directory ကိုသွားလိုက်ပါမယ်အခုဆို directory ကိုလောက်ရှိသွားပါပြီအဲ့ဒါစပီကျွန်တော် DBW ကိုဆက်သွားပါမယ် CDWA DBW ရဲ့ကျွန်တော်ဒီမှာ configuration file ကိုကျွန်တော်သွားပါမယ်ဝင်ရတဲ့အတိုင်း configuration file ကျွန်တော်ကမပြင်ဖို့လိုအပ်ပါတယ်configuration မှာ password ဆိုတာကိုကျွန်တော်တို့ကဖြုတ်ပြရမှာဖြစ်ပါတယ် password ဖြုတ်ပြသွားလို့ရင်ကျွန်တော်တို့ဒီ save လုပ်ပါမယ်ကိုယ်ဆို save လုပ်ပြီးသွားပြီ save လုပ်ပြီးသွားလို့ရင်ကျွန်တော်ဒီ DBW ကိုခေါ်ယူလို့ရပါပြီဒီ DBW ကိုကျွန်တော်ခေါ်လိုက်ပါတယ် local host ကနေပြီးတော့ကိုဆိုလို့ရင်ကျွန်တော်ဒီမှာဆိုလို့ရှင်ဒီ legend mode တော့ကို lab pro 3ခုစလုံး ready ဖြစ်သွားပါပြီအခုဆိုလို့ရှင်ဒါကတော့ကျွန်တော်ရဲ့ page ဖြစ်ပါ